အားလုံးပဲမင်္ဂလာပါ MITDC ကွန်မန်နဲ့ကနေပြီးတော့ကြိုဆိုလိုက်ပါတယ်ညီမနေပြပြီးတော့မှာတော့ Microsoft Word 2013ထဲမှာ PDF ဖိုင်ကနေပြီးတော့ Microsoft Word တွေကိုပြသပြီးတော့မှာဖြစ်ပါတယ်အရင်ဆုံး Microsoft Word 2013ကိုဒီမှာဖွင့်လိုက်ပါမယ်ဖွင့်လိုက်ပြီဆိုလို့ရှိရင်တော့ဒီနေရာလေးမှာ File ထဲကနေပြီးတော့ Open နဲ့တော့လိုက်မယ်PDF ဖိုင်ပြောင်းတဲ့အခါမှာအင်္ဂလိပ်ဖိုင်ကိုအရင်ဆုံးအင်္ဂလိပ်လိုမျိုးရေးထားတဲ့ဖိုင်လေးကိုအရင်ဆုံးပြောင်းပါမယ်အင်္ဂလိပ်ဆိုပြီးရေးလိုက်မယ်ရွေးပြီးတော့ရှင်တော့ Open ကိုနှိပ်ပြလိုက်ပါမျိုးပြောင်းလိုက်ပြီပါတယ်ဒီမှာအင်္ဂလိပ်လိုရေးထားတဲ့အတွက်အင်္ဂလိပ်စာကပုံမှန်အတိုင်းလေးပဲဘာမှပြောင်းလဲမသွားပါဘူးခွေးလေးနဲ့လှည့်ပြီးကြည့်ပြလိုက်ပါဒါကြောင့်အင်္ဂလိပ်လိုမျိုးဖိုင်နဲ့ပြုလုပ်ထားတဲ့ဖိုင်ကိုမှ PDF ဖိုင်ကို Microsoft ထဲမှာပြောင်းတာပဲဖြစ်ပါတယ်နောက်ထပ်တစ်ခုမြန်မာလိုမျိုးပြောင်းကြည့်ပါမယ်ဒီကောင်ပြန်ပိတ်လိုက်ပါပိတ်ပြီးရတဲ့အခါကျမှ Microsoft Word ထဲမှာ File ထဲကိုရင်သွားလိုက်မယ် File ထဲကနေပြီးတော့ Open ဆိုပြီးတော့မြန်မာလိုပြောင်းထားတဲ့ဟာလေးကိုသွားကြည့်ပါမယ်desktop မှာတင်ထားတဲ့အတွက် desktop ကိုသွားလိုက်မယ် Unicode ကိုရေးလိုက်မယ် Open Okay ဒီမှာခုနရေးထားတဲ့စာလုံးတွေကဒီမှာကွန်ပျူတာတန်းကျောင်းမှာကြိုဆိုပါရဲဆိုပြီးရေးထားတဲ့စာလုံးတွေကစာလုံးဖောင်းအောင်မှန်ဦးဖြစ်သွားပါတယ်ဒါကြောင့်မြန်မာလိုရေးထားတဲ့အတွက်ဥမာဇော်ကြီးနဲ့ရေးထားတာပဲဖြစ်ဖြစ်ပြည်တော်စုနဲ့ရေးထားတာပဲဖြစ်ဖြစ် Unicode နဲ့ရေးထားတာပဲဖြစ်ဖြစ် PDF ဖိုင်ကနေပြီးတော့ Microsoft Word ကိုပြောင်းပြီးထည့်တဲ့အခါမှာမြန်မာစာကြီးကဖောင်းမမှန်တော့ပါဘူးဒီမှာကြည့်လိုက်ပါအင်္ဂလိပ်လိုမျိုးဖောင်းပြောင်းထားတဲ့ဟာ PDF ပြောင်းထားတဲ့ဟာကို Microsoft Word ထဲထည့်တဲ့အခါကျတော့ဒီတိုင်းလေးပဲထည့်လိုက်ရုံပဲသူကကျတော့ပြောင်းလဲသွားခြင်းမရှိပါဘူးမြန်မာလိုပြောင်းထားတဲ့ဟာထည့်လိုက်တဲ့အခါကျတော့မြန်မာစာတန်းလေးကမမှန်တော့ပါဘူးဒီမှာလိုက်ပြီးတော့ကြည့်လိုက်ပါဒါကြောင့်မြန်မာလို PDF ဖိုင်ပြောင်းထားတဲ့ဖိုင်လေးကို Microsoft Word ထဲထည့်တာပဲဖြစ်ပါတယ်နောက်ထပ်တစ်ခုအနေနဲ့ကျတော့ဒီမှာ software ထဲကနေပြီးတော့ထည့်တဲ့ဖိုင်လေးမဟုတ်ဘူးဒုံးစစ် online ပေါ်ကနေပြီးတော့ထည့်တဲ့ဖိုင်လေးကိုလုပ်ပြပေးသွားမှာဖြစ်ပါတယ်ဒီနေရာလေးမှာသုံးလို့ရတဲ့ဖိုင်အများကြီးရှိပါတယ် Google Chrome ထဲကနေပြီးတော့လည်းသုံးလို့ရတယ်ဒီမှာတော့ဒီ app ထဲကနေပြီးသုံးပါမယ်ဒီကောင်ကလေးနှိမ့်ချနေပြီးတော့ဖွင့်လိုက်မယ်online ပေါ်ကနေပြီးလုပ်မယ်ဆိုလို့ရှိရင်တော့ internet ချိတ်တာဖို့လိုအပ်ပါတယ် online OCR ဆိုပြီးတော့ရှာလိုက်မယ်ပြီးတော့ရှင်တော့အနောက်ခေါက်ပြီးလိုက်ပါငါကြားလာပြီဆိုလို့ရှိရင်တော့ free online OCR ဆိုပြီးပေါ်လာတယ်ဒီကောင်လေးကိုကလေးလေးနှိပ်ပြလိုက်ပါနှိပ်ပြီးတော့ရှင်တော့သူကတစ်ခါရေးပြပါတယ်ဒီမှာ select file နဲ့ဆိုတဲ့နေရာမှာကိုကဘယ်ဖိုင်ကိုရေးမှလဲဒီမှာ English ကိုရွေးပေးထားပါမယ်ရွေးပြီးတော့ရှင် Microsoft Word document ကိုရွေးပေးလိုက်မယ်Excel နဲ့မှာဆိုလို့ရှိရင်လည်း Excel နဲ့ပြောင်းမဲ့ဟာလေးကို Excel ကိုရွေးပေးရမှာဖြစ်ပါတယ်ညီမတော့ Microsoft Word နဲ့ပြောင်းမှာမို့လို့ Microsoft document ကိုရွေးပေးလိုက်မယ်ရွေးပြီးတော့ရှင်ကိုပြောင်းမဲ့ file ကို select file ဆိုတဲ့နေရာလေးမှာ file သွားရေးပါမယ် select file ကိုရွေးပေးလိုက်ပါရွေးပြီးတော့ရှင်အင်္ဂလိပ်လိုပြောင်းမှာဖြစ်တဲ့အတွက်ဒီနေရာမှာ desktop ကိုဝင်လိုက်မယ်ဝင်ပြီးတော့ရှင် English PDF ဆိုတဲ့နေရာလေးကိုနှိပ်ပြီးတော့ရှင်တော့ Open ကိုနှိပ်ပြီးလိုက်ပါဒီမှာ100% ပြည့်တဲ့ထိစောက်ပြရမှာဖြစ်ပါတယ်
ည့်သွားပြီဆိုလို့ရှိရင်တော့ဒီမှာ combat ကိုနှိပ်ပေးလိုက်ပါခဏလေးစောင့်ပါကြာလာပြီဆိုလို့ရှိရင် download upload file ဆိုပြီးကြာလာပါတယ်ဒီကောင်လေးကိုကလေးလေးချပြီးနှိပ်ပေးလိုက်ပြီဆိုလို့ရှိရင်တော့ဒီမှာ download ဆွဲထားတဲ့ English document ဆိုပြီးပေါ်လာပါတယ်ဒီကောင်ကိုကလေးလေးချပြီးတော့ open file ကိုနှိပ်ပေးလိုက်တာနဲ့တပြိုင်နက် Microsoft Word လေး software လေးကပွင့်လာတာပဲဖြစ်ပါတယ်ဒါဆိုရင်ဒီမှာ PDF file ကိုPDF နဲ့ခုနကစေ့ထားတဲ့ file လေးကို Microsoft Word ထဲကနေပြီးတော့ online ပေါ်ပြောင်းတာပဲဖြစ်ပါတယ်နောက်ထပ်တစ်ခုအနေနဲ့ညီမလိုပြောင်းထားတဲ့ file လေးကိုပြောင်းပါမယ်ညီမဒီကောင်လေးကိုအရင်ပိတ်ထားလိုက်ပိတ်ပြီးထားတော့မှနောက်တစ်ခါထပ်လုပ်ပြပါမယ်ကလေးနှစ်ချက်နှိပ်ပြီးဖွင့်လိုက်ပါဖွင့်ပြီးတော့ရှင်ညီမစာရေးပြီးတော့ရှာလိုက်မယ်online OCR ကြာလာပြီဆိုလို့ရှိရင်တော့ free online OCR ကိုရေးလိုက်မယ်ရေးပြီးတော့ရှင်ညမှာ English ကိုပဲယူထားမယ် select file ဆိုတဲ့နေရာလေးမှာ file သွားယူမယ် Unicode ဆိုပဲတင်ထားတယ်ညီမစာနဲ့ရေးထားတဲ့ file လေးကိုယူလိုက်မယ်ယူပြီးတော့ရှင်တော့ open ကိုနှိပ်ပေးလိုက်ပါတရားကနုပြည့်တဲ့အထိစောင့်လိုက်ပါမပြည့်သွားပြီဆိုလို့ရှိရင် combat ကိုဝင်မယ်ခဏလေးစောင့်ပါပြီးတော့ပြီဆိုလို့ရှိရင်တော့ download upload file ကိုနှိပ်ပေးလိုက်ပြီဆိုလို့ရှိရင်တော့ဒီမှာ Unicode document ဆိုပြီးတော့ပြောင်းသွားပါတယ် open file ကိုနှိပ်ပေးလိုက်ပါနှိပ်ပြီဆိုလို့ရှိရင် Microsoft Word ထဲမှာတိုင်းရိုက်ပေါ်လာမှာဖြစ်ပါတယ်ဇုံးလေးနဲ့ control လေးကိုဖီးပြီးတော့ဇုံးလေးနဲ့ဒီမှာချဲ့ကြည့်လိုက်ပါညီမတို့ရိုက်ထားတဲ့စာလုံးလေးတွေကတေးသေးလေးဖြစ်သွားပါတယ်ဒီကောင်ကိုအင်္ဂလိပ်စာလုံးနဲ့ဟာကိုပြောင်းတဲ့အခါမှာတော့ပြဿနာမရှိပါဘူးဒါပေမဲ့ညီမစာလုံးနဲ့ပါလာတဲ့ဟာကိုပြောင်း PDF file ကနေပြီးတော့ Microsoft Word ကိုပြောင်းတဲ့အခါမှာကြတော့ညီမစာလုံးလေးတွေကဒီမှာ online ပေါ်ကနေပြောင်းတဲ့အခါကျရင်တေးသေးပစ္စည်းလေးဖြစ်သွားပါတယ်ဒီမှာညီမစာလုံးလေးကိုဒီမှာကြည့်လိုက်ပါ font လေးရမမှန်ဘူးပြီးတော့ရှင်တေးသေးပစ္စည်းလေးဖြစ်သွားတာတွေ့ရမှာဖြစ်ပါတယ်ဒါကြောင့် online ပေါ်ကနေပြီးတော့ PDF file ကို Microsoft Word တွေကိုပြောင်းတာပဲဖြစ်ပါတယ်ဒီကောင်ကိုကတင်ထားခြင်းနဲ့ဆိုရင်တော့ file ထဲကနေပြီးတော့တစ်ဆင့်သွားလိုက်ပါ file ကနေပြီးတော့ save as ဆိုပြီးတော့တင်ထားလိုက်မယ်PDF to Microsoft Word ဆိုပြီးတော့ပြောင်းပြလိုက်မယ်ပြီးတော့ရှင်တော့ save ကိုနှိပ်ပြလိုက်ပါ okay ဒါဆိုလို့ရှိရင်တော့ PDF file ကနေပြီးတော့ Microsoft Word ကိုပြောင်းလိုက်ပြီးဖြစ်ပါတယ်ဒီ PDF file ကနေပြီးတော့ Microsoft Word ပြောင်းတဲ့ပုံစံလေးကိုနားလည်မယ်လို့ထင်ပါတယ်ဒီသင်ခန်းစာလေးကိုကြားနေတတ်တယ်ဆိုလို့ရှိရင်တော့ like and subscribe လေးလုပ်ထားပေးပါဦးနော်ကြည့်ရှုပေးတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်